ံမလိုပါဘူးကိုကတော့ဆော်ဝဲတက်တွင်းကျင်လဲရပါတယ်ကိုကစကွင်တစ်ခုလုံးကို recording ဖတ်ခြင်းနေဆိုရင်ကိုဒီမျိုးလုတ်ထားတယ်ဒီဟာစကွင်တစ်ခုလုံး recording ဖတ်တဲ့ဟာကိုရွေးပေးရပါမယ်ဒါကိုရွေးပြီးပြီဆိုတော့ဒီ record ကိုလည်းနှိပ်လို့ရပါတယ်ဒါမှမဟုတ် keyboard ပေါ်မှာရှိရဲ့ return to မဟုတ် enter ကိုလည်းနှိပ်လို့ဒီမှာ screenshot ဆက်ဖတ်လို့ရပါပြီကို screenshot ဖတ်နေတယ်လို့မျိုးပေါ့နော်ဒါတော့စကွင်အပြည့်တစ်ခုလုံးကိုဘေးရတခွာကြတော့ကိုလိုချင်တလောက်ကိုပဲစကွင်ရကိုရင်ဖန်တာပါဒီမျိုးပုံစံလိုမျိုးပါပဲဒီကကိုဘဲဟာလေးကိုဖန်ချင်လဲဆိုမှဒီမှာကျုံချိန်မှာကိုဖန်ချင်တော့ကိုပဲရွေးမှာဖန်လို့ရပါတယ်အဲအားလေးကိုရွေးပြီးွားပြီးဆိုရနဲ့ဒီကရကော့ပဲဖြစ်ဖြစ်ကီးဘုတ်မှာရှိရဲ့ enter return ပဲဖြစ်ဖြစ်နေမှာဖန်လို့ရပါပြီနောက်တစ်ခုကကြတော့ test bar ပေါ်မှာရှိရဲ့ဒီကကင်မရာပုံစံလေးကိုနှိပ်မှလည်းဖန်လို့ရပါတယ်ဒီကကင်မရာပုံစံလေးကိုနှိပ်လိုက်မယ်ဆိုရင်ခုနလိုမျိုး shade command file နဲ့ quad လိုမျိုးပုံစံလေးပို့ရမှာပါဒါတော့ကိုက MacBook Pro အသုံးပြုရဲဆိုရင် test bar ပေါ်ကနေမှလည်းအမြန် recording ဖန်လို့ရပါတယ်အန်ဒီမျိုးအမလိုမျိုးကင်မရာကို test bar ပေါ်မှာထားခြင်းနဲ့ဆိုရင်တော့အန် test bar gas pan လုံးနီမှာပြပြထားပြပါတယ် fio မှာတွားရောက်မှာကြည့်ရှုလေ့လာလို့ရပါတယ် next video မှာ mapbox screenshot ရိုင်းနီကိုပြထားပြပါတယ်ပြီးလိမ့်မယ်လေမန်းနဲ့ပတ်သက်တာရေးတင်ထားပြပါတယ်နောက်တက်လည်း mapbox နဲ့ပတ်သက်တာရေးတင်ထားပြရမှာမို့လို့ youtube channel လေးကို like and subscribe လုပ်ထားပြီးပို့တောင်းဆိုပေးရပါစေ